明天的节目里，明天的节目里，看到你们，加油！咱们大家的，同心协力，明天的节目帮助你。农历年，今年一月二十八号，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 农历年，今年一月二
ညီမတက်ကလေးတချောင်းတူကခုနှစ်ဆယ်သုံးခုနှစ်ပြည်သူတပည့်တွေခရစ်နှစ်နှစ်ထောင်ဆယ်နှစ်ခုနှစ်ဇန်နဝါရီလ10ရက်နေ့တနင်္လာနေ့ကောင်းမြတ်တဲ့မင်္ဂလာမင်းနေ့ခင်ခါသမယပဲဖြစ်ပါတယ်ခင်ဗျာအခုလိုကောင်းမြတ်တဲ့မင်္ဂလာမင်းနေ့ခင်ခါသမယမှာမင်္ဂလာသူတို့သာမောင်ရဲနိုင်အောင်ပဲမင်္ဂလာသူတို့သည်မြေဥကြီးချိုးရဲ့မင်္ဂလာခန္ဓာတပင်စတင်ကြည့်ပါဆောင်ရွက်နိုင်ရန် မင်္ဂလာသူတို့သည်မြေဥကြီးချိုးရဲ့မင်္ဂလာခန္ဓာတပင်စတင်ကြည့်ပါဆောင်ရွက်နိုင်ရန်မင်္ဂလာအချိန်ကလေးတို့ကြောက်ရွံ့ပြီးဖြစ်တဲ့အတွက်မင်္ဂလာသူတို့ပြည်သူအစဉ်ဖြင့်နှစ်ဖက်သုံးအကြီးလူရှင်ပြီးပါများနှစ်ဖက်သုံးမင်္ဂလာအရရန်ရဲ့အတူအင်္ဂလာဓမ္မသာသည်ရှိဖုန်ကြီးပါဘောသူစုံကြီးစွာကြောက်ရွံ့နေရန်ပေးပါရန်ဒိမျက်စွာပြင်မဲ့ကပြွက်ပါလေခင်ဗျာဆက်လက်ပြီးဒီမငယ်လေ
ဒီနေ့ကအောင်တည်တဲ့ဝေကုဒေကတော့မေကေပြာ၍မင်္ဂလာအောင်တည်တဲ့ဖွင့်ပြီးတော့မူပါရော့ခင်ဗျာ
ကုန်ဒီရှိမင်္ဂလာဧည့်သည်တော်ပေါ့လို့ခင်ဗျာအခုဆိုရင်မင်္ဂလာသရုပ်သားနဲ့မင်္ဂလာသရုပ်သမီးတို့အားဆိုရင်ဖြင့်မင်္ဂလာအကျယ်များနဲ့အတူကုန်ဒီရှိလူကြီးမင်းတို့ရဲ့ရှေ့မှာတင့်တယ်ဆက်ပါစွာရောက်ရှိလို့နေပါမယ်ခင်ဗျာဒါကြောင့်မို့ကျွန်တော်တို့မြန်မာဗုဒ္ဓဘာသာတို့ရဲ့ဒလိထုံးတဲ့ညအနေနဲ့နန်းနာငါးပြန်နဲ့အတူကျွမ်းရောက်အားပေးခြင်းနဲ့ကြတဲ့ကုန်ဒီရှိမင်္
ท่านนายกจะมาดีขึ้นยัง ဘုံလူတပ်ပတ်မင်္ဂလာရခိုင်လူတပ်ပတ်ဒီဝရတပ်ပတ်ဗုဒ္ဓနုဘဝိနတပ်ပတ်ဓမ္မနုဘဝိနတပ်ပတ်တန်ခါနုဘဝိနရာတုကိမောတုလီကြွရအဘိချင်းမိကြဝါကုံတော်ဂုံဒီရှိမင်္ဂလာအဲ့တဲ့တော်ပေါင်းလို့ခင်ဗျာဒီကနေ့စီလုံးဟောတဲ့မင်းတို့မင်္ဂလာခမ်းမကြီးမှာစီရင်ကျင်းပါတယ်မင်္ဂလာအခံပွဲအခမ်းအနားကြီးကရန်နိုင်ကြတာကြီးတာမင်းမြို့နယ်ကြားကတဲ့တန်းဒီ ဘုံမှုဝင်းအောင်တင်ရေဒေါ်တင်လေးတို့ဤတန်းလာကြတဲ့နာမောင်ရဲနိုင်အောင်ဘီအီအင်ဖော်မေးရှင်းတက္ကသိုလ်ကြီးဂျာဖာမဲ့တက္ကသိုလ်ကြီးကရူနီဗာစီတီတန်ရင်ဝက်ဒီဇိုင်နာစီဝဒီဂလိုဘယ်ပရိုဂရက်စ်လီမိတက်စင်ကာပူနဲ့ရေဝန်နိုင်ကြတာကြီးမြောက်တကူမျိုးနဲ့ရေးတဲ့၆ရက်ွက်ဘုံမခလန်အမှတ် 28မြင်းတို့ရဲ့တဝူတီတော်တမိသာကြည်တနာမဝီရီထွန် BCSC Honors MCSC Thesis University of Computer Study Yangon UCSY West Designer Singan International Private Limited စင်ကာပူရဲ့မင်္ဂလာအခမ်းအနားကြီးပဲဖြစ်ပါရဲ့ခင်ဗျာမင်္ဂလာသူတို့အသားနဲ့မင်္ဂလာသူတို့တမိတော်အစီအစဉ်ဖြစ် နှစ်ဖက်သောဂုံဒီရှိလူကြီးမင်းတို့ရဲ့ရှေ့မှာမှာထင်းများမင်္ဂလာဆောင်နေကြကြပြီဖြစ်တော်မူအခုလိုကောင်းမြတ်တဲ့မင်္ဂလာခါတမျှမှာဇေယျသူမစင်ပြီးမင်္ဂလာအခမ်းအဝေးကြီးကိုစီကားတက်မြှောက်ရှင်ရင်ကျင်းပရရစေမယ်ဖြစ်ပါရစေခင်ဗျာမင်္ဂလာသုဒ္ဓနဲ့မင်္ဂလာသုမိတော်ဆွေဖြစ်နှစ်ဖက်သောဂုံဒီရှိလူကြီးအမိဘနှစ်ပါးတို့မှာဝေဖာတတ်တဲ့လာကြပြီးအတိဉဏ်ပညာများနဲ့ဖြည့်စုံကြ
ကျက်တင်မင်္ဂလာပေါင်းနဲ့ခါညုံးပြေတုံကြပြီးနေနဲ့လာရွှေနှင်းမြပုံမမအဲ့ဖက်ကြီးတွေ့တင့်တယ်လာတော့ပြီးတယ်ခင်ဗျာဒါကြောင့်မို့ဒီကနေ့မင်္ဂလာခမ်းနာမှာကျက်တင်မင်္ဂလာပေါင်းနဲ့ခါညုံးတို့တဲ့စီဖို့အတွက်မင်္ဂလာသူတို့သားနဲ့မင်္ဂလာသူတို့မျိုးကိုမင်္ဂလာအောင်စွေဘဲကုန်များမင်္ဂလာအောင်လက်ထက်လက်ဆုပ်ရတနာများနဲ့တည်ကြည်တင်ဆင်းရဲခြင်းပြပါဖြစ်ပါတယ်ခင်ဗျာ ဒါကြောင့်မို့ဒီအခြေအနေမှာမင်္ဂလာပန်းကလေးနဲ့မင်္ဂလာအောင်လက်ဆက်လက်ဆက်ကလေးကိုင်ဆောင်ပေးကြမယ်မြမငယ်များဖြစ်ကြတဲ့မယ်နွေးယူနိုင်တဲ့မက်ခင်လက်လက်အောင်တို့ပါမင်္ဂလာစင်မြတ်တို့ကြိုတင်ဖိတ်ခေါ်အပ်ပါတယ်ခင်ဗျာ ဒီကနေ့မင်္ဂလာခမ်းနားကြီးမှာမင်္ဂလာသူတို့သားနဲ့မင်္ဂလာသူတို့သမီးတို့ကိုဥသောပထမမင်္ဂလာအောင်စွေဘန်းကုန်များတည်ကြည်တင်စင်မြဲချင်းပြင်ပေးမှာဖြစ်ပါတယ်ခင်ဗျာမင်္ဂလာအောင်စွေဘန်းကုန်များတည်ကြည်တင်စင်မြဲချင်းပြင်ပေးမယ်ပုဂ္ဂိုလ်ကြီးများကတော့ပြည်သူတို့တော်ဒုတိယဥက္ကဋ္ဌဦးငယ်ထကျော်စွာနေသနီးဒေါက်တာဒေါ်မြင့်ထီလိုပဲဖြစ်ပါတယ်ခင်ဗျာဒါကြောင့်မို့မင်္ဂလာအောင်စွေ
dhī nīmya swā pī mēnā gā pīvā bārē khamyā Thank you.
맹라 소드미조주 맹라 어수의 방금야 때리딘 심야치미 비비지 어미진 태매니네 저우라자레 맹라 페이드마 맹라 어어바 쉐레코 때면에 토브나 피비자바 그냐 맹라 어수의 방금야 때리딘 심야치미 비비지 비디도도 두리야 우기타 우네나 저소네즈니 도다도미 체루구 맹라두 다네 맹라두 미루구다 아투베 체수백가야 빈시바야 그냐 아쿠세네비 맹라두 다네 맹라두 미루구 맹라 언레테 레소 예레나미야 떼지딘 심예 치민 비마 피바야 그냐 맹라 언네테 레소 예레나미야구 떼지딘 심예 치민 비메 복구지미야가로 대용다이 다이리다지 수도 우기타 제야저테 우태앙전에서니 더 인유쉬로베 피바야 그냐 다정무 맹라 언네테 레소 예레나미야 떼지딘 심예 치민 비나무 우드에 맹라 심민테도 쪼어봐메저 가라바 디야니와다 디야시타비 요데 림예서와 피메나가 피워바야 그냐 မင်္ဂလာအောင်လက်ထက်လက်ဆွေရဏမြာတတိတေစင်မြဲချင်းပြီပြီချင်းအောင်မြင့်ချင်းထိမ့်မဲနေတဲ့ကြောက်လာကြတဲ့မင်္ဂလာပြည့်ကြမှာမင်္ဂလာအောင်ဟောပါဝင်လက်ခုတ်တံများနဲ့ထောပနာပြုပေးကြပါခင်ဗျာအခုလိုမင်္ဂလာသုဒ္ဓါနဲ့မင်္ဂလာသုဒ္ဓမီတို့ကိုမင်္ဂလာအောင်လက်ထက်လက်ဆွေရဏမြာတတိတေစင်မြဲချင်းပြီတဲ့တင်းနိုင်တိုင်းဒေသကြီးသွတ်တော်ဥက္ကဋ္ဌ เสียจ่อเทอุทิยอจนเนสนีดออินยุชวยฤกูมิงลาธุตมิฤกูดาอะทุเวเจซุปะกะยะตินชีบาเดคะยาอะกุเสร็จแล้วบิองค์เจตดีตุติวุด้วยมิงลาธุตานะมิงลาธุตมิฤกูมิงลาเกกูมิงลางุยดาเนอี้เผ็ดปี้เมอะจีจีเมเน่ဖြစ်ပါတယ်ခင်ဗျာဒါကြောင့်မို့မင်္ဂလာမောင်နဲ့အဆုံးအဖြစ် မင်္ဂလာကိရှိယမင်္ဂလာနေယံကိုချမ်းရောက်ပါရန်ဖိတ်မယ်တကပြုရပါတယ်ခင်ဗျာ